assignment ရေးတော့မယ်ဆိုလို့ရှိရင်သတိထားမယ်ချက်ကပေါ့နော်အရင်ဆုံးကတော့ဒါမေးခွန်းကစတာပဲအဲ့တော့ assignment ရေးခိုင်းပြီဆိုလို့ရှိရင်ဘာသာရပ်တိုင်းမှာဒီ assignment ရှိနေတာဖြစ်တဲ့အတွက်မေးခွန်းကိုတော့အရင်ဆုံးချပြပါပါတယ်အဲ့တော့မေးခွန်းသုံးဘုတ်ကနေလေးဘုတ်လောက်ထိပေးတယ်ဒါပေမဲ့အဲ့ဒီမှာဘလို့စဉ်းစားမလဲနော်ဘယ်လိုပုံစံမျိုးနဲ့ဆွတ်ထုတ်ပြီးတော့ရေးရမှာလဲဆိုတာကိုသိဖို့အတွက်အဓိကလိုအပ်တာဒါကြောင့်မလို့ဒီ assignment writing skills ကိုဒီကြေကဒီနေ့ချိန်ယူပြီးတော့ပြောပြပေးတာရှင်းပြပေးတာအဲ့အဲ့တော့မှသာလျှင်ဒီစောင့်ရမ်းရှောင်ရမ်းနေလဲသိသွားမယ်ပြီးတဲ့အခါကျတော့ကိုရသိင်ရထိုက်တဲ့အမှတ်တွေပေါ့နော်ဟိုဘာမဟုတ်တဲ့အကြောင်းအရာလေးတစ်ခုနဲ့ grade ရော့သွားတာဘာညာဒါမျိုးလဲဟိုအဖြစ်ခံလို့မရဘူးပေါ့နော်ဘာလို့လဲဆိုတော့စူးစမ်းပြီးတော့လဲဟိုလေ့လာထားတယ်ဒီ assignment လေးနောက်ဆုံးရေးတဲ့အခါကျတော့မှဟိုအမှတ်ရော့သွားတယ် grade ရော့သွားတယ်ဆိုတာမကောင်းဘူးပေါ့နော်အဲ့ဒါကြောင့်မလို့ဒီကြေတို့ကဒီမှာ exam ကသူကမရှိဘူးဒါပေမဲ့သူ assignment based နဲ့သွားနေတာဖြစ်တဲ့အတွက် assignment များများရေးရမယ်တဘောမှရှိတယ်နော်ဒါကြောင့်ဒီ assignmentဘလို့ရေးလဲဆိုတဲ့ဥစားရဲ့နောက်စဉ်းစားပုံစဉ်းစားနည်းပေါ့နော်ဟို subject matter အပေါ်မှာလိုက်ပြီးတော့မေးခွန်းတွေကိုဘလို့ဖတ်ရလဲဖတ်တယ်ဆိုတော့ဒါတော်တော်များများဒီအင်္ဂလိပ်စာတော့အကုန်ဖတ်တတ်ကြတာပဲလေဒါပေမဲ့ဘလို့လောက်ရမလဲဆိုတဲ့ဟာကိုဖော်ထုတ်ဖို့အတွက်အဲ့ဒါအရေးကြီးတာပေါ့အကြောင်းအရာတစ်ခုကမဟုတ်လို့ရှိရင်မစဉ်းစားတက်ဖဲနဲ့တအားအချိန်နေယူပြီးတော့ကြန့်ကြာပြီးတော့သိရမလား assignment တစ်စောင်းကပြီးနိုင်တယ်လို့မရှိတော့ဘူးပေါ့နော်ဟာပြင်လိုက်မဟုတ်ဘူးပြန်ရွှေ့သွားလိုက်နောက်တစ်ခါပြန်လုပ်လိုက်နောက်ပြီးတဲ့အခါ deadline ရောက်တော့မှ you're in ဆိုတင်လဲတင်နေကောအမှားယူမောင်များစွာနဲ့ပါသွားပြန်ရောပြီးတဲ့ခါကျတော့အဲ့ assignment ရေးရမယ်ဥပမာအလုံး800ရေးရမယ်အလုံး900ရေးရမယ်ဆိုလို့ရှိရင်အဲ့ဒီစလုံးရေးအတွက်ကိုကြည့်ပြီးတော့ကြောက်နေတာလည်းပါသေးတယ်เนาะတကယ်တမ်းသာရေးကြည့်ပါပြောထားတဲ့စလုံးရေးအတွက်တောင်မှရှန်တော်ထွက်သွားသေးတယ်အဲ့ဒါဥပမာမင်းဲပြန်ပြီးတော့စစ်ချယူပြီးတော့ပြောတဲ့စလုံးရေးအတွက်တိုင်းအာဥပမာစလုံးရေးအတွက်300ဆိုလို့ရှိရင်ဒါ A4 တစ်မျက်နှာမှန်းလို့ရတယ်ကွန်ပျူတာနဲ့ type ပြိုက်လိုက်ရင် A4 တစ်မျက်နှာထွက်တယ်ပေါ့နော် Times New Roman နဲ့ font size 12ဆိုလို့ရှိရင်ဒါ 1.0 ဒီသူဒီဒါ300ပဲဒါစံချိန်ပဲအဲ့ဒီမှာမှကျေတို့ကဟိုစလုံးရေ1000ရေးပါ2000ရေးပါနောက်ပိုင်းနေမှာဒါတွေကဖြစ်လာနိုင်တယ်သူ့ရဲ့ semester လိုက်ပေါ့1000ဖြစ်သွားရင်လည်းကျေတို့ကဒီအခြေခံစလုံးရေ300 400 500နေစပြီးတော့ရေးထားတဲ့အကျင့်ရတဲ့အတွက်ကြောင့်မို့လို့စလုံးရေဘလောက်ပဲများလာများလာစိတ်ပူစရာအကြောင်းမရှိတော့ဟုတ်ပြီနော်အဲ့တော့ရိုက်ရေးရမယ်ဆိုရင်ပတ်ပြေးတယ်ဆိုတာစာဝေကြောက်လို့မဟုတ်ဘူးတခါတလေ idea မရလို့ပတ်ပြီးပြေးနေတာတခါတလေ concentration မရလို့ပတ်ပြီးတော့ပြေးနေတာအနေထားမှာတကယ်တော့စာရေးလိုက်ပြီးရေးဆိုလို့ရှိရင်သူ့ရဲ့အွန်လိုင်းချပြီးလို့စပြီးတော့အစဆွဲပြီးတော့ရေးလိုက်ပြီးဆိုလို့ရှိရင်အာထမင်းစားဖို့တော့မေ့တယ်เนาะဒါတကယ်ပြောတာဇံဝင်သွားပြီးဆိုလို့ရှိရင်ဒီလိုပုံစံမျိုးဖြစ်တယ်ပြီးတဲ့အခါမကြိုက်မချင်းပြန်ပြီးတော့အချောတတ်တယ်အသေးချာအကုန်ပြန်လုပ်တယ်ပြန်စစ်တယ်ပေါ့เนาะအဲ့တော့ဒီ practice လုပ်တယ်ပြီးတဲ့အခါမှာပြန်ပြီးတော့အချိန်ချင်းပေါ့เนาะပြန်ပြီးတော့ check recheck check recheck သွားတာပေါ့အဲအဲ့ဒီဥစ္စာအရန်ထိရောက်မှုရှိတယ်ဟုတ်ပြီနော်စစ်ပြီးပြီတပြားတစ်ခါလေးစစ်ပြီးတာနဲ့ပြီးရောဆိုပြီးတော့ဘက်ခံနဲ့ဆွဲမတင်နိုင်နဲ့ဟုတ်မလို့အနည်းဆုံးကိုယ့်လက်ထဲမှာ3កောက်ကနေ5កောက်လောက်ထိစစ်ပြီးမှဒီဝင် examiner စီကိုတင်ရမှာနော်ဓမ္မသာလင်ကိုကကိုယ့်ရဲ့ဒီဘယ်လိုကိုပြင်ဆင်ထားတဲ့အရာတွေအတွက်သေချာအောင်လုပ်တယ်သေချာအောင်လုပ်တယ်ဒါကြောင့်မို့လို့နောက်ဆုံး grade တွေထွက်လာရင်လည်း grade အကောင်းဆုံးနေရတယ်ဆိုတာမျိုးဖြစ်တာပေါ့ဟုတ်ပြီနော်ဘာမှမဟုတ်ပဲနမောနမယ်လေးတစ်ခုကြောင့်မို့လို့ကိုယ်လေ့လာထားသမျှတွေကိုဒီ grade တွေအရောအခံလို့တော့မဖြစ်ဘူးပေါ့နော်ဒါကြောင့်ဒီဟာက assignment ကကျောင်းသားတိုင်းအတွက်အရေးကြီးတယ်။နောက်ဆုံးဒါ thesis တွေရေးတဲ့အထိဆွဲခေါ်သွားမယ်အလေအကျင့်တစ်ခုလည်းဖြစ်တယ်ပေါ့။နော်။အဲ့တော့ဒီမေးခွန်းမြင်လိုက်တာနဲ့တည်းဒါကျေတို့ကဟိုတချို့ဆိုလို့ရှင် diagonal ဆိုလန့်သွားနိုင်တယ်။ဘာလို့လဲဆိုတော့တော်တော်များများက WH မေးခွန်းလေးနဲ့ပဲ what is this လောက်နဲ့ပဲပြီးခဲ့ကြတာများတာဘူး။အတွက်သမားဆိုလည်းတွေ့တဲ့မေးခွန်းတွေနဲ့သွားတာတော့ပဲကိင္ကနန်းအနေနဲ့သွားတာများကြတာဘူး။မတူကြဘူးပေါ့နော်ဖြတ်သန်း live တွေရ။ဒီမှာကျတော့ master program လည်းဖြစ်တဲ့အတွက်ကြောင့်မို့လို့သူကကျတော့ဒီလောက်နဲ့လွယ်လွယ်ကူကူတော့မချတော့ဘူး။ဟုတ်ပြီနော်ကျောင်းသားတယောက်ကိုအမျိုးမျိုးစဉ်းစားခိုင်းတယ်သူ idea ဘယ်လိုရှိလဲအသူဘယ်လိုသုံးသပ်တတ်လဲသူဘယ်လိုမြင်တတ်လဲဆိုတဲ့အရာကိုသိကျင်တဲ့အတွက်ကြောင့်ဒီမေးခွန်းတွေကတကယ်ကိုဟို academic sense နဲ့မေးခွန်းမျိုးတွေကိုဖြစ်ကုန်တာပေါ့ဟုတ်ပြီနော်အဲ့တော့ဘာပဲဖြစ်ဖြစ်လုံးမကြည့်သေးလို့ဒါပဲလုံးကြည့်လိုက်လို့ရှိရင်အရာအားလုံးကအဆင်ပြေတယ်အဲဒါကြောင့်ဇေရိုဒီနေ့ပြန်ပြီးတော့စပြီးတော့ရှင်းပြပေးမယ်ဆိုရင်ဒီ assignment လုပ်တဲ့ဒီပုံစံကိုပေါ့နော်တချို့ကကြတော့အလောက်ထိစဉ်းစားနေစရာမလိုပါဘူးလို့ဟိုရှိကောင်းလဲရှိနိုင်တယ်ဒါပေမဲ့တချို့တို့လက်တွေ့ကိုတွေ့ရတော့စဉ်းစားရတယ်တော်တော်စဉ်းစားရတယ်ဟုတ်ပြီနော်ဘယ်နိုင်ငံမှာပဲသင်သင်ဘယ်လိုပဲဖြစ်ဖြစ် master program လို့ပြောလိုက်ပြီဆိုလို့ရှိရင်မစဉ်းစားလို့မရအောင်တေချာလေးစဉ်းစားရတယ်တေချာအလင်းနဲ့ထားပြီးတော့လုပ်ရတယ် copycat နဲ့ကိုဘဝတစ်ခုကိုဖြတ်သန်းသွားမယ်ဆိုလို့ရှိရင်အမတန်မှတိုက်ခါကြဖို့ကောင်းတယ်နော်မလားဆိုလိုတဲ့သဘောอ่ะအဲ့တော့ကိုလုံနိုင်တဲ့ရွေးကိုဟောက်ကိုရေးမယ်ကိုဟောက်ကိုစီစဉ်မယ်ကိုတိုင်းဒီလိုမျိုးကိုရဲ့ thesis တွေကျမ်းနေရစာခိုင်နိုင်တဲ့အနေထားမျိုးတိဖြစ်ကိုဖြစ်ရနေထားမှာเนาะဒါကြောင့်ဒီ ways to manage your assignment ပေါ့เนาะဘလို့ပုံစံမျိုးနဲ့ကိုရဲ့ဒီ assignment ကိုစီမံသွားနိုင်မလဲဆိုတော့ဒီနီလန်းလေးတွေကိုအရင်ဆုံးသိဖို့လိုတယ်
เอ้าจ้ะรอยินซงซินซ่าเมย์ဆိုလို့ရှင်ကျတို့ဒီသူ့ရဲ့ assignment writing skill เนี่ยပတ်သက်ပြီးတော့8 tips ဆိုပြီးတော့ဆွဲထုတ်ထားတာလေးတွေရှိတယ်အဲ့ဒါကကျတော့ number 1ချက်မှာဆိုလို့ရှိရင် resource the topics throughoutly เนาะပြီးရင်ဒီကျဒီနေ့ hard copy တွေဝေဖို့လဲကိုလင်းမြတ်ကိုပြောထားပါတယ်เนาะအကုန်လုံးကို powerpoint တွေဒီ hard copy တွေဖြန့်ပေးပါလို့အဲ့တော့ဥမာ title တစ်ခု तू ကခေါင်းစဉ်ရကြလာမယ်เนาะเนี่ยอภิท็อปิกส์ถ้าบ่าวပြောတာလဲဆိုတော့ရေးသားဖို့အတွက်ခေါင်းစဉ်ချပေးလိုက်ခြင်းပဲဖြစ်တယ်အဲ့တော့ဟိုးရင်တော့ကျတို့ essay တွေရေးကြတယ်ဟုတ်ပြီเนาะ myself ပြီးတော့ my teacherပြန်က my parents အဲ့ဒီကနေပဲစတာပဲဒါလည်းဘာလဲအတူတူပဲဆိုတော့ title ပေးလိုက်တာ topics ပေးလိုက်တာပဲဟုတ်ပြီအဲ့ဒီအောက်ကနေကျတို့စလာခဲ့တယ်ဆိုလို့ရှိရင်အရင်ဆုံးခေါင်းစဉ်တစ်ခုဒီမှာစဉ်းစားလိုက်ပြီပေါ့နော်ဒီမှာဥပမာ for example environmental pollution pollution ဆိုတာဘာကိုပြောလဲအများစုလည်းသိနေတာညင်ညမ်းသွားတာဟုတ်ပြီနော်အဲ့တော့တဘာဝပတ်ဝန်းကျင်ညင်ညမ်းမှုနဲ့ပတ်သက်ပြီးတော့မောင်မသူရေအဲ့ဒီအနေနဲ့ပတ်သက်ပြီးတော့ရေးပါကွာဟုတ်ပြီနော် A4 နှစ်မျက်နှာလောက်ချရေးကြည့်ပါဥပမာအဲ့ဟာလေးကိုရေးပြီးတော့ပြန်ပြီးတော့တင်ပေးပါပြန်တင်ပြပေးပါဟုတ်ပြီကိုကပြန်စဉ်းစားတော့မယ်ဒီ environmental pollution ဆိုတဲ့အောက်မှာကျတော့ environmental လို့ပြောလိုက်လို့ရှိရင်ဒီတဘာဝဒီပတ်ဝန်းကျင်ဆိုတာဘာနဲ့ဖွဲ့စည်းထားတာလဲပြန်စဉ်းစားမယ်ဟုတ်ပြီနော်အဲ့ဒီခါကျတော့စဉ်းစားပုံစဉ်းစားနည်းမှာအရင်ဆုံးစစဉ်းစားလိုက်တဲ့အခါမျိုးမှာဆိုလို့ရှိရင် water airနှစ်ချက်တွေ့ပြီဟုတ်ပြီနော်အဲ့တော့ air pollution ဖြစ်တာလည်းရှိတယ် water pollution လည်းပေါကောင်းပါနိုင်တယ်ရေဓုညင်ညမ်းတာလည်းရှိတယ်လေဓုညင်ညမ်းနေတာလည်းရှိတယ်ဆိုတာကိုသိရမယ်အဲ့ဒါဘာလဲဆိုတော့ဒီ environmental တခွန်းလေးပြောလိုက်တာ ਨੇ ဒီနှစ်ချက်ကိုဘက်ကနေပြည်ပြီးမြင်လိုက်တာဟုတ်ပြီနော်ဒါဒီမလွဲဧကန်ပါကိုပါရမယ်အချက်ဟုတ်လား pollution ဖြစ်သွားတယ်ဆိုတဲ့အခါမှာပတ်ဝန်းကျင်ညင်ညမ်းသွားတယ်ဆိုတဲ့အခါကျတော့မှ water pollution ဆိုလို့ရှိရင်အဲ့တော့မှဆက်ဆက်ပြီးစဉ်းစားတာဟုတ်ပြီ water pollution နဲ့ plus ဆက်ဆက်ပြီးစဉ်းစားတော့မယ်ဆိုလို့ရှိရင်ဘယ်ချက်တွေကိုစဉ်းစားမယ်ရေဓူးကိုညင်ညမ်းစေသောအချက်လက်များဘာတွေရှိမလဲဟုတ်ပြီနော်ဆက်ဆက်ပြီးတော့စဉ်းစားပြတာ online ကိုအရင်ဆုံးချပလိုက်တယ်ဟုတ်ပြီနော်ပြီးတဲ့အခါမှာသူနဲ့ဆက်ဆက်ပြီးတော့ဒီမှာ plus plus အကြောင်းအရာတွေထွက်လာမယ်ဒီအကြောင်းအရာတွေထွက်လာမယ်ဆိုတာကရေဓူးကိုညင်ညမ်းစေသောအကြောင်းအရင်းအရာနံပါတ်1ချက်ဘာရှိမလဲနံပါတ်2ချက်ဘာရှိမလဲနံပါတ်3ချက်ပါရှိမယ်ဒါကိုဆက်ဆက်သွားတာဟုတ်ပြီနော်အဲ့တော့ဒီကိုညဉ့်ဉန်းစေတဲ့အကြောင်းရင်းအရာတွေကိုစဉ်းစားပြီးဒီမှာ point တွေက1 2 3ရသွားပြီဆိုလို့ရှိရင်နောက်တစ်ချက်မှာကျွန်တော်ကထပ်ပြီးတော့စဉ်းစားမယ်ဖြစ်စေသောအကြောင်းအရာတွေ cost တွေကိုသိပြီဆိုလို့ရှိရင်နောက်ထပ်သူ့အတွက်ကျွန်တော်ကဘယ်သူတွေထိခိုက်သွားတာလဲဆိုတဲ့အချက်တွေကိုစဉ်းစားရတော့မယ် causes ဟုတ်ပြီနော်ပြီးသွားတဲ့အခါကျတော့ကျွန်တော်က effectဟုတ်နော် AFF ECD နဲ့ effect ရမယ်။ဘာကြောင့်လဲဆိုတော့ तू ကနည်းနည်း negative sense ပါတယ်။ EFF ECD effect ဆိုလို့ရှိရင် तू က positive back ကိုသွားတယ်။ဟုတ်နော်။ထိခိုက်သွားတာဖြစ်တယ်၊ခံစားရတာသွားတာဖြစ်တဲ့အတွက်ကြောင့်မလို့ဘသူတွေထိခိုက်တာလဲ၊ဘသူတွေခံစားတာလဲစဉ်းစားတဲ့အခါမှာကျတို့အနေနဲ့အဲ့တော့မှဘသူတွေရှိလဲဆိုလို့ရှိရင်နံပါတ်1ချက်ဒါက man, woman ပြီးတဲ့အခါမှာ children စသည်ဖြင့်ဟုတ်ပြီနော်ဘသူတွေလဲနောက်ထပ်ထပ်ပြောဦးမယ်ဆိုလို့ရှိရင်အကုန်လုံးဒီလိုမျိုးလူတွေတွေမကတော့ဘူးတကယ်တော့ကအားလုံးထပ်ပြီးပြောလိုက်လို့ရှိရင်နောက်တစ်ခါ mineral mineral ဆိုတာရေဓူထဲမှာရှိနေတဲ့ပစ္စည်းတွေအကြောင်းအရာတွေဟုတ်ပြီနော်အဲ့တော့ဒီလိုမျိုး water pollution ဖြစ်သွားတယ်ဖြစ်သွားရတဲ့အကြောင်းရင်းကဘာကြောင့်ဖြစ်တာလဲအဲ့တော့မှ cost cost တွေကိုဒဇစင်းကြီးပြန်ပြီးတော့အစဆွဲထုတ်ပြီးတော့အကုန်ဖြေချ This is researchဟုတ်ပြီနော်အဲ့တော့ရေဓူးကိုညင်ညမ်းသွားစေတဲ့အကြောင်းအရာရှိတယ်ဆိုတာဟာဘာကြောင့်ဖြစ်တာလဲလူတွေကရေဓူးတွေကိုအမိုက်တရိုက်တွေစုပစ်လို့ဖြစ်တာလဲအကြောင်းအရာတစ်ချက်ပဲဟုတ်ပြီနော်ပြီးတဲ့အခါသင်္ဘောတွေခုန်မောင်းပြီးဖြတ်သန်းသွားလာပြီးတော့လောင်စာဆီတွေရိုးစိမ့်ပြီးတော့ဖြစ်တာလဲ water pollution ပဲအဲ့ဒီကနေပြီးတော့ရေနံတင်သင်္ဘောတွေ gas သင်္ဘောကြီးတွေဖြတ်သန်းသွားလာရင်လည်းမတော်တဆတိမ့်မောက်ပြီးတော့ဖြစ်နှံ့သွားရင်လည်း water pollution ပဲအဲ့ဒီပြင်ရေအောက်မှာရှိတဲ့သယံဇာတတွေကိုတူဖို့ထုတ်လုပ်တဲ့အတွက်ကြောင့်လည်းပဲ
ကုန်လုံးရင်းနေတတ်တော်ဝါတွေပျက်စီးဆုံးရှုံးသွားတဲ့အတွက်ကြောင့်ဒီလိုမျိုး exploration exploitation ဆိုတာလေ water pollution အတွက်ဖြစ်စေတဲ့အကြောင်းအရာတွေပဲဟုတ်ပြီနော်ဒါဆိုရင် main factor ကြီးကိုပြန်ကြည့်တဲ့အခါမှာဒီကျွန်တော်ကဘာကိုပြန်စဉ်းလဲဆိုတဲ့အခါပြန်စဉ်းစားလဲခါကြတော့ human ရယ်နောက်ခါတစ်ခုကကြတော့ဒီကျွန်တော် natural ရယ်ပြန်ကြည့်တယ် natural disaster ရယ်ပြန်ကြည့်တယ်အဲ့တော့လူလုံးလို့ဖြစ်တဲ့အကြောင်းအရာလည်းရှိတယ်။သဘာဝဘေးရန်ရဲ့ကြောင့်မို့လို့ဖြစ်သွားတဲ့မီးတောင်တွေပေါက်ကွဲလို့ဖြစ်သွားတဲ့အကြောင်းအရာလည်းရှိတယ်။အဲ့ဒီအကြောင်းကိုဆွဲထုတ်ရင်ဆွဲထုတ်ရင်းနဲ့ဒီကျေးကဒီမှာအကြောင်း1 2 3ဒီမှာ3ခု cause ကဆွဲထွက်လာတယ်။နောက်က1 2 3 4ဘယ်နှအကြောင်းရပါလဲ။ဒီကြောင်းစီပဲရေးမယ်တိတ်အများကြီးမရေးခိုင်းဘယ်နှအကြောင်းရပါလဲ။အဲ9ကြောင်းရသွားပြီ9ကြောင်းရသွားပြီးတဲ့အခါမှာနောက်တစ်ခါထပ်ပြီးတော့ဒီမှာထပ်ပြောတယ်လူလုံးတို့ဖြစ်တာလဲရှိတယ်ပြီးတဲ့အခါမှာဒီလိုမျိုး natural disaster ကြောင့်ဖြစ်တာလဲရှိတယ်သဘာဝဘေးရန်တွေရဲ့အကြောင်းမူလို့ပျက်စီးသွားတာတွေလည်းရှိတယ်လို့ပြောလိုက်တဲ့အတွက်ကြောင့်နောက်ထပ်အကြောင်းအရာဘယ်နှကြောင်းထပ်ဖြစ်လာလဲ1 2ဘယ်နှခုဖြစ်သွားလဲ6ခုရှိပါတယ်စုစုပါဟုတ်မလို့စာကြောင်းတွေဘယ်နှကြောင်းရပါလဲ6ကြောင်းရပါပြီဒီ6ကြောင်းကိုပြန်ပြီးတော့ sentence construction ဆိုပြီးတော့ဒီကျွန်တော်ကဒီမှာ sentence လေးကိုတိဆောက်တော့မယ် sentence construction ဟုတ်ပြီနော်အဲ့တော့ sentence construction တိဆောက်တော့မယ်ဆိုလို့ရှင်ကျွန်တော်သိရမယ့်အချက်ကငယ်ငယ်လေးကသင်လာပြီးသား subject verb object အားရှိရမှာဟုတ်ပြီနော်ဒါ very simple ပဲ academic ဘာမှမပါသေးဘူးပြီးတဲ့ခါကျမှဒီကျွန်တော်ကအဲ့ဒါကို academic ပုံစံနဲ့ပြန်ပြီးတော့စဉ်းစားမယ် air ဆိုရင်လည်းဒီအတိုင်းပဲ water pollution ကိုအကြောင်းအရာတစ်ခုကို cause ကိုဆွဲထုတ်ပြီးစဉ်းစားလို့ရပြီဆိုတဲ့ကိုကနောက်ထပ်လေးတုညဉ့်ညမ်းစေတော့အကြောင်းအရာလို့ပြောရင်လည်းအလားတူဆွဲထုတ်လို့မရဘူးလားရနိုင်တယ်လေးတို့ကိုညဉ့်ညမ်းစေတဲ့အကြောင်းအရာဆိုရင်ရောဘာတွေရှိမလဲအပြင်နော်အဲ့တော့ပြန်စဉ်းစားမယ်လေးတို့ကိုညဉ့်ညမ်းစေတော့အကြောင်းအရာလို့စဉ်းစားမယ်ဆိုလို့ရှိရင်ဒီကျေတို့ကတစ်ခုတည်းပြန်ပြောလိုက်မယ် CO2 emission ဟုတ်လားဟုတ်တယ်နော်အဲ့တော့ကာဗွန်ဒိုင်အောက်ဆိုက်ထုတ်လွှင့်မှုကြောင့်မို့လို့ဒီလေးတို့ကြီးတစ်ခုလုံးညဉ့်ညမ်းသွားတယ်ဘက်ကနေအကြောင်းအရာတစ်ခုကိုပဲ general ဖြစ်တဲ့အကြောင်းအရာတစ်ခုပဲဘက်ကနေဆွဲယူလိုက်တယ်။ဘာကြောင့်လဲ CO2 emission ပဲဒါပဲ။ဟုတ်ပြီနော်။လေထဲမှာ carbon dioxide တွေတအားများတယ်။များတဲ့အတွက်ကြောင့်မို့လို့ဖြစ်သွားတယ်။ဟုတ်ပြီနော်။နောက်တစ်ခါဒီလေထဲမှာတခြားတို့က carbon dioxide များရခြင်းဆိုတဲ့အကြောင်းရင်းတွေကိုလိုက်ပြီးတော့စဉ်းစားတယ်။ causes အကြောင်းအရာတွေကိုလိုက်ပြီးတော့စဉ်းစားတဲ့အခါကျတော့ तू ကအဲ့တော့မှထွက်လာတော့မှာ။ဘယ်ကနေဖြစ်ပါလဲ။ဟုတ်ပြီနော်။နံပါတ်1 factory တွေကနေဖြစ်တာပေါ့။ဟုတ်မလား factory တွေကဖြစ်တာပေါ့ဆိုတဲ့နေရာမှာတခြားတို့က factory ကနေထွက်တိုင်းလဲ CO2 ကြီးပဲထွက်နေတာမျိုးလည်းမဟုတ်ဘူးဟုတ်ပြီနော် CO2 မထွက်အောင်ပြန်ပန့်စင်ပြီးတော့ထုတ်လွှတ်ပေးတဲ့နည်းစနစ်တွေလည်းအများကြီးရှိတယ်မဒီနိုင်ငံမှာတော့မဟုတ်ဘူးဟုတ်ပြီနော်ဂျပန်နိုင်ငံတို့ဘာလို့ဆိုဒီသဘောပတ်ဝန်းရှင်ကိုအရန်ထိမ့်သိမ့်တာဆိုတဲ့သဘောကဒါတွေကနောက်မှဒါပြန်ပြီးတော့စဉ်းစားမယ်အချက်တွေဘလို့ထိမ့်သိမ့်လဲဆိုတာကိုစဉ်းစားမှာအဲ့တော့စက်ရုံတွေကနေပြီးတော့ဆွန့်လွတ်လို့လဲဒီဟာတွေကိုထုတ်လွှင့်လို့လည်းဖြစ်ပါတယ်။ယင်းနေရန်နေရတွေဖြတ်သန်းသွားလာမြတာများလုံးအားကြီးတဲ့အတွက်ကြောင့်လည်း CO2 emission တွေများလာလည်းဖြစ်ပါတယ်။ဟုတ်ပြီနော်။နောက်ထပ်ဘာတွေရှိအောင်မှလည်းအဲ့ဒီလိုပဲရေထဲမှာဖြတ်သန်းသွားလာနေတဲ့သင်္ဘောတွေကမောင်းနေလို့ထွက်လာတဲ့ CO2 emission လည်းရှိတာပဲ။စသည်ဖြင့် CO2 emission ကိုဖြစ်စေသောအကြောင်းအရာတွေကိုဒီမှာတစ်ကြောင်းပြီးတစ်ကြောင်းဘက်ကနေပြန်ဆွဲပြီးတော့ထုတ်ချလိုက်။ဟုတ်ပြီနော်။ဒါဒီဘာနဲ့သွားပြီးတော့ပတ်သက်တာလဲ။air pollution လို့ခေါ်တယ်လေတုညဉ့်ညမ်းမှုကိုသွားပြီးတော့ဖြစ်စေတဲ့အကြောင်းအရာကိုဆွတ်ထုတ်လိုက်တာဟုတ်နော်အဲ့ရနေနောက်ထပ်ထပ်ပြီးတော့ထပ်စဉ်းစားကြည့်မယ် plus ဆော့ဆော့ကလိုပဲထပ်ပြီးစဉ်းစားတယ်ဘသူတွေလုံးလို့ဖြစ်တာလဲလို့ပြန်စဉ်းစားမယ်ဆိုလို့ရှိရင်ဒါဒီလည်းပဲပြန်ကြည့်တဲ့အခါမှာများသောအားဖြင့်လေတုနဲ့ပတ်သက်ရင်တော့ကျွန်တော်က human error တအားများတာပေါ့ဟုတ်ပြီနော်အဲ့တော့လူလုံးလို့ဖြစ်တဲ့အကြောင်းအရာတွေတအားများတယ်ဟုတ်ပြီနော်လေထဲမှာပောက်ကွဲဖြစ်တဲ့အကြောင်းအရာတွေကြောင့်များတယ်လေရင်ခီးစင်တွေရှိတဲ့အတွက်ကြောင့်လည်း CO2 emission တွေများတာတွေလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါတွေအကြောင်းအရာတွေကိုတကယ်လို့ကဘာလဲဆိုတော့တစ်ပြေးပြေးချင်းသူ့ရဲ့တံပိုးကိုဆွဲမြင့်ပြီးတော့ယူရတာဘာကြောင့်ဖြစ်တာလဲဘယ်သူလုပ်တာလဲဒါပဲအမနော်စဉ်းစားဖို့စဉ်းစားနေ very simple အဲ့တော့ topics ကချပလိုက်တာရှင်းရှင်းလေး environmental pollution အကြောင်းရေးပါသဘောပတ်ဝန်းကျင်ညဉ့်ညမ်းမှုအကြောင်းကြောင်ရေးပါအဲ့တော့အမိုက်တွေဘာတွေကိုခဏအသာထားနော်ပြီးွားတဲ့ခါမှာအရင်ဆုံးသဘာဝပတ်ဝန်းကျင်ကိုပြောတာနဲ့ကျတို့ဘာကိုပြင်းမြင်လိုက်တယ် water air နှစ်ခုအရင်ဆုံးပြင်းမြင်တယ် water pollution ဘာကြောင့်ဖြစ်ရတာလဲဖြစ်ရတဲ့အကြောင်းရင်းတွေ causes တွေကိုဆွဲထုတ်တယ်ဟုတ်ပြီနော်ဖြစ်ရတဲ့အကြောင်းရင်းတွေဆိုတော့ပြီးရင်ဘယ်သူတွေကိုသွားပြီးတော့ထိခိုက်တယ်လဲဘယ်သူတွေကလောက်တာလဲဆိုတာကိုကြည့်တယ်ဘယ်သူတွေကလောက်တာလဲ human ကြောင့်လည်းဖြစ်တယ်
natural disaster ri chang ne phit de budu ri o twa bi thi kai ma le di lo be mineral resources ti go le twa thi kai de di niya ma jin ni tatawa ri ma ka bu lu tha ri go a kong long go twa bi lo thi kai da be khan sa ra da be di lo be air pollution so bi lo khaw sin ta khu ne sub khaw title ta khu swat thauk lai cha lai de a ri ma ba le air pollution phit da co2 emission chang phit da အမနောပြေလို့မလွတ်တဲ့အကြောင်းရပြီးတဲ့အခါကျမှဘာကြောင့်ဖြစ်တာလဲအကြောင်းရင်းတွေ1 2 3 4 5ဆွဲထုတ်ဟုတ်ပြီနော်ဘယ်သူတွေလုံးလို့ဖြစ်တာလဲညာတော်အပြင် human ကြောင့်ပဲ air pollution ကများဖြစ်တာများတယ်ဟုတ်ပြီနော်အနေထားမှာဒါမျိုးတွေတစ်ချက်တူကစဉ်းစားပြီးတဲ့အခါကျတော့ဘာကိုကြည့်လိုက်တာလဲလို့မေးလို့ရှိရင်အဲ့ဒီတစ်သလုံးအရေးပါနေတဲ့မေခွန်းပဲဘာရယ်ဘာရယ်လဲဆိုတော့ what why ဟုတ်အဲ့ဒါပဲဟုတ်နော်အဲ့တော့စဉ်းစားဖို့စဉ်းစားနည်းလေးကိုသိပြီလားသိပြီနော်အဲ့တော့အကြောင်းကခေါင်းစဉ်တစ်ခုတည်လိုက်တာ ਨੇ တပိုင်းနဲ့အထဲဒီဇယ်တို့ကစဉ်းစားဖို့စဉ်းစားနည်းကအကြောင်းကနှစ်ခုကိုဖြစ်နိုင်ရည်ရှိတဲ့ဟာကိုဘက်ကနေဆိုရင်းစုံဆွဲထုတ်ပလိုက်တာနံပါတ် 1 နံပါတ် 2 နှစ်ခုဆွဲထုတ်ပလိုက်တာအဲ့တော့မှဘာလဲဆိုလေခါကြတော့ water pollution what is water pollution what is air pollution အဲ့ဒါပြီးသွားတဲ့ခါကြတော့မှ why ဘာကြောင့်ဖြစ်တာလဲ causes ကိုဆွဲထုတ်ဟုတ်ပြီနော်ပြီးတဲ့အခါမှာဘာကြောင့်ဖြစ်တာလဲပြီးတဲ့အခါမှာဘသူတွေလုတ်တဲ့အကြောင်းအရာတစ်ခုလဲဘသူတွေကိုထိခိုက်တယ်လဲအဲ့ဒီမှာဟောင်းကအများကြီးလာပြီဟုတ်ပြီနော်ပြီးတဲ့အခါကျတော့နောက်ဆုံးနေတဲ့ကျေတို့ကစဉ်းစားတဲ့အခါကျတော့အာဒီမျိုးပဲမေးပြီးမေးခွန်းလေးတွေကိုဖြေရတော့မယ်ဆိုလို့ရှိရင်နောက်ဆုံးချက်ကပါလဲ recommendation ထောက်ခံအကြံပြုချက်အဲ့တော့ထောက်ခံအကြံပြုချက်ပေးမယ်ဆိုတာဟာဒီမှာ pollution ဆိုတဲ့စကားတစ်လုံးပါထားတဲ့အတွက်ကြောင့်မို့လို့ညဉ့်ညမ်းတယ်လို့ပြောထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒါကိုပို့ပြီးညဉ့်ညမ်းအောင်လုပ်ခိုင်းပါလားညဉ့်ညမ်းမှုတွေကိုရော့ပါစေအောင်လုပ်ပါလားရော့ပါအောင်အဲ့ဒါပဲ recommendation နဲ့ conclusion ထုတ်တာအရင်အရေးကြီးတယ်ဆိုတာအဲ့ဒီချက်ကိုပြောတာဟုတ်ပြီနော်တဘာဝပတ်ဝန်းကျင်ညဉ့်ညမ်းမှုကိုပြောလိုက်တဲ့အတွက်ကြောင့်မို့လို့ဒီချက်တို့လို့စာရေးတဲ့သူအနေနဲ့ဒီကသင်တန်းသားတွေစာရေးတဲ့သူတွေအနေနဲ့စဉ်းစားလိုက်ရမှာကထောက်ခံအကြံပြုချက်လေးပေးတော့မယ်နောက်ဆုံး conclusion မှာချုပ်တော့မယ်ဆိုလို့ရှိရင်ဒီလိုပါတွေကိုမလုပ်ရဘူးဒီလိုမျိုးရင်းနေတတ္တဝါတွေပျက်စီးမဲ့ရာတွေမလုပ်ရဘူးတဘာဝပတ်ဝန်းကျင်ကြီးပို့ပြီးတော့ညဉ့်နှန်းလာလေးလေလူတွေရဲ့အသက်အိုးအိမ်စီးစိမ်တွေအကုန်လုံးထိကြိုက်ပြီးတော့ဒီအဆုံးရှုံးတွေပဲဖြစ်တယ်ဒါတွေကိုအတူတကွာမဖြစ်ရမယ်ပူပေါင်းပြီးတော့ကာကွယ်ရမယ်တားဆီးရမယ်ရှော့ချရမယ်စသည်ဖြင့် recommendation 3 or 4 sentences maximum 4ပါပဲ sentences ကဟုတ်ပြီနော်အဲ့ဒါဘာနဲ့အကြံပြုပေးလိုက်တာလဲဆိုတဲ့အခါကျတော့ကျေတို့ကဒီဘက်ကနေ positive အမြင်နဲ့ပြန်ပြီးတော့အကြံပြုပေးလိုက်တာထောက်ခံအကြံပြုပေးလိုက်တာအဲအဲ့ဒီဟာတခုမင်းတို့ရေးလိုက်တဲ့ဥစ္စာကိုစာဖတ်တဲ့သူကပြန်ပြီးတော့စဉ်းစားပါမယ်။သူကဘယ်လိုစဉ်းစားမလဲဆိုတော့ဟာရေးထားလိုက်တဲ့ပုံစံဝင်ကြည့်လိုက်တဲ့အခါမှာ assignment ရေးထားတာမှာဟုတ်ပြီနော်။တကယ်လိုရင်းအကြောင်းအရာတွေရွယ်ကုန်လုံးပါလာ။ဟုတ်မနော်။ပြီးတဲ့အခါအချက်လက်တွေကအကုန်ခိုင်လုံးတယ်။ဟုတ်မနော်။သွားကူးထားတာလည်းမဟုတ်ဘူး။ဒါ very common sense စဉ်းစားလိုက်တာနဲ့ဒီအကြောင်းအရာမြင်တာ။ဟုတ်မနော်။စာရေးတဲ့သူလည်းသိတယ်။ examiner လည်းသိတယ်။အကြောင်းအရာပြီးတဲ့အခါမှာဘာတွေကြောင့်ဖြစ်လဲဆိုတဲ့အချက်အလက်တွေခိုင်လုံတာရယ်ဟုတ်ပြီနော်ဝတ္ထုတပုတ်လို့ကော့ညွတ်နေရမယ်လို့ဆိုလိုတာမဟုတ်ဘူး MBA ရဲ့ assignment ကကြတော့ဟုတ်ပြီနော်စာဖတ်သူကိုရှင်းရှင်းလင်းလင်းဖြစ်စေတာနံပါတ်1ချက်အကျိုးအကြောင်းခိုင်လုံစေရမှာနံပါတ်2ချက်ဟုတ်ပြီနော်နံပါတ်3ချက်ကကြတော့ဒီ recommendation အပိုင်း conclusion ပိုင်းထောက်ခံအကြံပြုချက်ပိုင်းရပေးထားတဲ့ခေါင်းစဉ်ပေါ်မှာတွားပြီးတော့စန့်ကျင်နေတဲ့အခါမျိုးဖြစ်လို့ရှိရင်အဲ့ဒီမှာတော့အမှတ်ကလုံးဝလျော့တော့မှာဟုတ်နော်ဆိုလိုတဲ့သဘောကဒါကြောင့်ပေးထားတဲ့ကောင်းစဉ်က तू ကဘာသဘောနဲ့မေးထားတာလဲဟုတ်ပြီနော်ကိုကလည်းစာရေးတဲ့သူတယောက်အနေနဲ့နောက်ဆုံး conclusion ညီကုန်းချုပ်စွဲတော့မယ်ဆိုလို့ရှိရင်ဘလို့ပုံစံလေးနဲ့အကြံပြုပေးတဲ့လဲဆိုတာကိုဒါကိုစဉ်းစားရမှာအကြံပြုပေးတဲ့အခါမှာလည်းအဲ့ဒီ CO2 emission ဆိုတော့အကုန်ပိတ်စက်ရုံတွေပိတ်ကိုတစ်ချက်တော့အကြံပြုပေးမှာလားမဟုတ်ဘူးဟုတ်ပြီနော်အဲ့ဒီခါမှာတစ်ချက်တော့ဘာလဲဆိုတော့ဒီဘာပေါ့စလုံးကြီးများများပေးတယ်ဆိုလို့ရှိရင်တစ်ချက်တော့ကဘာလုပ်လို့ရလဲဆိုတော့ဇရားလေးတွေဆွဲလို့ရတယ်ဇရားလေးဆွဲလို့ရတယ်ဟုတ်ပြီနော်အဲ့တော့ CO2 emission ကိုရော့ကြအောင်ဘာတွေလုပ်မလဲဟုတ်ပြီနော်ဆောဆောကပြောတဲ့ပုံစံလိုမျိုးဒီခြေထဲမှာဒီ mineral တွေရဲ့အသက်တွေဆုံးရှုံးမှာဆိုလို့ဒီလိုမျိုးလူတွေရဲ့ဒီ human made တွေတအားများနေတဲ့အကြောင်းအရာတွေကို man made တွေတအားများနေတဲ့အကြောင်းအရာတွေကိုဘယ်လိုလုပ်မလဲဆိုတဲ့အဥ္စာကိုတကယ်တော့သူတို့ကို reduce short ချပေးဖို့အတွက်အကြံပြုပေးရမှာအကုန်လုံးရက်အကုန်လုံးပိတ်အကုန်လုံးမလုံးနဲ့ဆိုတာဒါမျိုးကလည်းမဖြစ်နိုင်
ဟုတ်ပြီနော်ရှော့ချဖို့အတွက်ဆိုလို့ရှိရင်ကျတို့ကအဲ့တော့မှအစတွေကပြန်ဆွဲသွားပြီဒါဆိုရင် air pollution အတွက်ဆိုလို့ရှိရင်ကျတို့ကဘာတွေဘာတွေစဉ်းစားမလဲအဲ့တော့မှဆက်ယုံလို့ယုံနေနဲ့ပတ်သက်လာပြီဆိုလို့ရှိရင်ဒီကာဗွန်ဒိုင်အောက်ဆိုက်ကိုလေတူထဲကိုလွှတ်ထုတ်ဖို့ရာအချိန်မှာဟုတ်ပြီနော်တန့်စင်ပြီးမှထုတ်တဲ့စနစ်မျိုးစီစဉ်တဲ့နဲ့လုပ်တဲ့နဲ့ဆက်ယုံပိတ်လိုက်လို့တော့မရဘူးဟုတ်ပြီနော်အဲ့တော့ကိုယ်နိုင်ငံမှာပုံသူများနိုင်ငံမှာလည်းဒီတမကတံမဏိကြိုချက်တဲ့စက်ယုံကြီးတွေအကြီးကြီးတွေစတီးတွေကြိုချက်တဲ့အရာတွေတချို့တော့သွားလိုက်တာတွေအကုန်လုံးတွေးခဲ့ပြီးပြီဟုတ်ပြီနော်အဲ့တော့မိโกတလူလူပဲထွက်နေတာပဲဒါပေမဲ့သူတို့မိโกထွက်နေတဲ့မိโกကသူတို့ကအာမခံတာပြီးသားသူတို့စီမှာ environmental law အသေးအကျေလူတွေကိုဖိစီဖိထားတာလုပ်ငန်းရှင်တိုင်းမလိုက်မနာမနေရဥပဒေအရာကိုအရေးယူတာဟုတ်ပြီနော်အဲ့ခါကျတော့တို့ကဘာလုပ်ရလဲဆိုတော့ system တွေကောင်းအောင်လုပ်ရတယ်အဲ့တော့ဒီလိုမျိုးမိโกတွေမလွတ်ခင်မှာအရင်ဆုံးသူကပါလဲဆိုတော့ရေတွေကိုဖြတ်ပြရတာရေလောင်ကန်ကြီးတွေဖြတ်ဖြတ် chemical တွေနဲ့လုတ်ထားတဲ့ပေါင်ကန်တွေကိုဖြတ်ဖြတ်ပြီးတော့အစင့်စင့်နဲ့နောက်ဆုံးစွတ်ထုတ်ပြီးတဲ့အခါစွတ်လွတ်လိုက်တဲ့အချိန်မှာခေါင်းနိုင်ရနေထွက်သွားတဲ့အချိန်မှာထွက်သွားတဲ့အငွေ့ရအဲ့ဒီခါကျတော့မှသူကပါလဲဆိုတော့လုံးဝပတ်ဝန်းကျင်ကိုထိခိုက်မှုမရှိတော့ဟုတ်ပြီနော် percentage မပါတော့မိโกငွေဖြစ်တာအဲ့ခါကျတော့ကိုလိုမျိုး developing နိုင်ငံစတီတွေကြတော့ဘာစကားပြောလာလဲဆိုတော့ cost ကစကားပြောလာတယ်။ဟုတ်ပြီနော်ဆိုလိုတာက investment cost ပေါ့ဟုတ်ပြီနော်ဒီစက္ကရိယာတွေဝယ်ရမယ်ဒီလိုလုပ်ရမယ်ဒီလိုဖြတ်သန်းပြီးမှသွားရမယ်ဆိုတဲ့နေရာမှာဒါတွေကငွေကုန်ကြေးကျများတဲ့ကိစ္စတွေဖြစ်လာကြတယ်။အဲ့တော့ဖွံ့ဖြိုးပြီးနိုင်ငံနဲ့ဖွံ့ဖြိုးဆဲနိုင်ငံနဲ့မတူတဲ့အကြောင်းအရာတွေဒီလိုလေးတွေရှိကြတယ်။အဲ့ခါကျတော့ကိုကအကြံပြုလေးတွေ suggestion လေးတွေပေးပြီးဆိုလို့ရှိရင်ကိုက reduce လုပ်ဖို့လောက်ကိုအကြံပြုချက်ပေးတာပေးတဲ့အခါမှာဆိုလို့ရှိရင်လုံလို့ရတဲ့လွယ်ကူလို့ရတဲ့ထိန်းချုပ်လို့ရတဲ့ factor တွေကနေပြီးတော့ဒီနေရာမှာမလုံလို့ရတဲ့မလုံလို့ရတဲ့ဇာလေးတွေဆွဲထည့်ပြီးတော့ပေးတာမျိုးအဲအဲ့ဒါမျိုးကြတော့ဒီ assignment တင်သွားပြီလေဆိုလို့ရှိရင် examiner ကြည့်တော့တာဟုတ်ပြီနော်ဘာဖြစ်လို့လဲဆိုတော့ကိုယ့်ကိုအရင် impression ဖြစ်သွားဟုတ်လားအထင်ကြီးစေလားမကြီးစေဘူးလားကြီးစေတယ်ဘာကြောင့်လဲဆိုတော့ဒီမဟာရန်ကိုတက်နေတဲ့သူဟုတ်ပြီနော်ဘက်ချလာတန်းမဟုတ်ဘူးမဟာတန်းတက်နေတာဟုတ်ပြီနော်မဟာတန်းတက်နေတဲ့ကျောင်းသားတယောက်နေတဲ့ဒါဒီစာများများဖတ်ထားတယ်နံပါတ်၁ချက်ဟုတ်ပြီနော်ပြီးတဲ့အခါနံပါတ်၂ချက်စဉ်းစားတွေးခေါ်တတ်တယ်ဟုတ်ပြီနော်နံပါတ်၃ချက်တင်ပြပုံတင်ပြနည်း presentation skill အရန်ကောင်းတယ်အဲ့ဒီတော့မှဘာတွေလာတော့မှလဲဆိုတော့ grade ဘာတွေရှိရမလဲအားလုံးလိုချင်တာပါပဲလေဟမ် A ပဲဒါပဲဟုတ်ပြီဒါလေးကိုတစ်ချက်တော့ကစလုံးတစ်လုံးကဆိုတော့တကယ်ပြောထားတာက A4 တစ်မျက်နှာမှာစလုံးရေ300လို့တကယ်ဆိုတော့ site တွေနဲ့ရှင်ပြီးတော့ပြောထားတယ်စလုံးရေ1000ရေးပါဆိုရင်ရောမရေးနိုင်လားရေးနိုင်လားခေါင်းလေးကတိတ်လဲမညှိမ့်တယ်လို့တိတ်လဲမခါအောင်အင်တင်တင်ဖြစ်နေတယ်အခုပြောလာမှလည်းစာကြောင်းတွေကဘက်ခနဲ့ဒိုင်းခနဲ့အများကြီးအကုန်လုံးကထွက်လာဟုတ်ပြီနော်ရေးနိုင်တယ်ရေးနဲ့1000တောင်ကြော်ကောင်းကြော်သွားနိုင်သေးတာဒါအမှန်တိုင်းပြောပြတာဟုတ်ပြီနော်အဲ့တော့လူတစ်ယောက်ကဘာလဲဆိုတော့အကြောင်းအရာတစ်ခုကြာလာပြီဆိုလို့ရှိရင် concentrate လုပ်လိုက်ဖို့ပဲအရေးကြီးတာအာယုံစိုက်ပလိုက်အာယုံတစ်ချက်နှစ်ပလိုက်ဒါပေမဲ့အဲ့ဒီအာယုံဆိုတာလဲလေအမတန်စူးစီးရခက်တာဟုတ်ပြီနော်အကြောင်းပေါင်းများစွာနဲ့ကိုရိုင်းရလဲဇံမဝင်အဲ့ဒီစာလုံးမဲ့ဇပွဲနာကိုပတ်ပြေးနေတာနော်ပြီးရင်အဲ့ဇပွဲနာကိုအမျိုးမျိုးရှောင်ရှားပြီးတော့အမျိုးမျိုးသွားနေတာနော်တကယ်ကိုပို့လို့ပြောမယ်ဆိုတော့ရှောင်သင့်တဲ့နေရာမျိုးကြည့်နေတာဟုတ်နော်အိမ်ရတူမလိုမျိုးအိမ်မှာဆရာမရှိတဲ့အခါကျတော့အိမ်မှာနေတော်တော်များအချင်းတော်တော်များများနေဖြစ်တဲ့နေမျိုးဆိုသူကဟိုပုံဒီပုံအဲ့လိုဖြစ်နေတာဒီခန်းထဲကနေကိုဘက်ကိုထွက်သွားအိမ်ရှိမှနေနောက်ဘွေးကိုထွက်သွားအဲ့လိုဖြစ်နေတာအရေချွေးတော်တော်နဲ့မပြီးတော့နေတာဘာလို့ဆိုမမြင်ခွင့်ရနေလေကောင်းနေပဲအနေထားဟုတ်နော်အဲ့လိုပဲဇံမဝင်တဲ့အခါကျတော့လဲဆောင်းမြင်ပတ်ကိုပြေးနေတာတကယ်တမ်းဝင်သွားပြီဆိုတော့လဲဒိုင်းနဲ့ဒိုင်းနဲ့ပြောချလိုက်တာနဲ့အဲ့မှာ A4 ကဆယ်ရွက်လောက်ထွက်နေကြိုက်ကြည့်ဟုတ်နော်အဲ့ခါကျတော့ကျတို့က assignment နဲ့ပတ်သက်လာရင် तू ကแน่แน่လေးဒီ psychological ပိုင်းလေးပါတယ်เนาะ psychological ပိုင်းလေးရပါလဲဆိုတော့ကျတို့ကแน่แน่လေးစိတ်နှစ်ပေးရမယ်အာယုံစူးစိုက်ပေးရမယ်အကြံတစ်ချက်ရသွားလို့ကတော့အဲ့ဒါသွားပြီပဲလက်ကမလွတ်တတ်မယ်ထောက်လျှောက်ကြီးချသွားလို့ရတယ်မဟုတ်လို့ရှိရင်ဘာလို့ဖြစ်ကံမယ်ဆိုတော့အကုန်လုံးတန်လန်းနဲ့ထားခဲ့မယ်ကိုကဆိုလို့ရှိရင်ဟာ definition တွေလိုက်စား what is water pollution တွေလိုက်စားအဲ့ဒါလေးရေးမယ်ပြီးရင်ပတ်ခနဲ့ထားလိုက်ပြန်အောင်ပြီးဝင် why ကြတော့အဲ့မှာတင့်နေရောဘာကြောင့်လဲဆိုတော့ reason တွေပြရတော့မယ်ပြရတော့မယ်ဆိုတော့ဒီနေရာမှာအပိုက်တွေရခွဲရတော့မယ်လာတော့မယ်ရေးတော့မယ်ဆိုတော့ဟာအဲ့နေရာကျတော့လည်းကိုယ်နေပြန်အောင်ခဏနေရောငါအစတော့နည်းနည်းပြောထားပြီးပြီဆိုတာအဲ့ဒါဒီနေရာမှာတင့်နေစာရေးဖို့
ข้าไปเนาะแล้วก็ไอ้มะซูงาหน้าป้ายตรงป้ายเราปี้มีဆိုလို့ရှင်ဒါ तू ရှင်းပြနိုင်တဲ့ reason နှစ်ပိုင်းတော့တော့ तू ရနေတဲ့အနေထားမှာဖြစ်တယ်အဲ့တော့ဒီနေရာမှာသိွားပြီးပြီ introduction နဲ့ body နဲ့ဒီနေရာမှာရွားပြီးဒီနေရာမှာဘာမလုပ်နိုင်လဲဆိုတော့ဏီကိုမချုပ်နိုင်ပြေးနေသေးတာเนาะဏီကိုမချုပ်နိုင်ဘူးဆိုတော့ဏီကိုချုပ်တဲ့အချက်က तू ဟာဘာနဲ့သွားပြီးတော့ညှိတာလဲဆိုတော့ तू ဟာ introduction နဲ့သွားပြီးတော့ညှိတာအဲ့မှာ introduction ရောက်ဖွင့်ငယ်တုန်းကတမျိုးconclusion ဆွဲချလိုက်တော့တမျိုးဆိုရင်အဲ့ဒီမှာလည်းမင်းတို့မှန်းထားတဲ့အရာရမှာမဟုတ်တော့ဟုတ်မလားအဲ့ခါကျတော့ water environmental pollution လို့ပြောလိုက်ပြီးဆိုတာနဲ့တပြိုင်တည်းထဲ introduction လေး intro လေး၃ချောင်းလောက်အရင်ပြစ်ပြီးတော့ဝင်ချဒီ intro လေး၃ချောင်းကဘာဝင်ချရမှာလဲဆိုတဲ့အခါကျတော့ဟုတ်တယ်ဒီမှာကမ္ဘာမှာ environmental pollution ကတော့တကယ်ကိုအရေးပါတဲ့အခန်းကဏ္ဍမှာဖြစ်နေတယ်ဘာကြောင့်လဲဆိုလို့ရှိရင်လူသားတွေရောသတိတတ္တဝါရေနေတတ္တဝါအကုန်လုံးကိုထိခိုက်ပျက်စီးစေတဲ့အကြောင်းအရာဖြစ်နေတယ်ဒါအကြောင်းအရာကြီးကကောက်ွယ်ထိမ့်သိမ့်ဖို့အတွက်လည်းပဲအားလုံးဟိုပါဝင်ဖို့အတွက်အချိန်တက်နေတာလည်းဖြစ်ပါတယ် introduction ကိုကိုက positive နဲ့ပြန်ချုပ်ပေးနေတာဖြစ်တဲ့အတွက် positive နဲ့ပဲဖွင့်ခင်ရမှာပြီးတဲ့အခါကျတော့မှစောစောကပြောထားတဲ့ဒီချက်တွေဒီချက်တွေကိုဒီထဲမှာလာတော့မှာဟုတ်ပြီနော် how ဘယ်လိုလုပ်မလဲဆိုတာကကျတော့ဒီချက်စောကပြောသလိုဇရာွက်လေးဆွဲနိုင်ရင်ဆွဲထက်တော့ကထောက်ခံအကြံပြုပေးတဲ့အချက်လေးကနေပြီးတော့ဒီ introduction stage ကိုပြန်မိအောင်ဖမ်းပြီးတော့ဒီမှာချုပ်ပေးရမှာဟုတ်ပြီနော်တချို့ညီကုန်းမချုပ်နိုင်ဘူးဆိုတာ introduction နဲ့ conclusion နဲ့ကိုပြန်မချိတ်နိုင်ဘူးဖြစ်တယ်ဟုတ်ပြီနော်အဲ့ဒါကိုချိတ်နိုင်အောင်စူးစမ်းဖို့ပဲတစ်ချက်ပဲဒါပဲနောက်ဆုံးဘယ်အချိန်မှချိတ်နိုင်လဲဆိုတော့ဟိုဟာလေး12နာရီည12နာရီနောက်ဆုံးလို့ပြောရင်12နာရီထိုးဖို့15မိနစ်လို့ပါလို့ဆိုအရန်ချုပ်နိုင်။ဘာလို့ဆိုတော့ဘာလို့ရတော့မှာလဲ12နာရီဒက်လိုင်းလို့ပြောတော့ဘာလို့ရတော့မှာ3မိနစ်လို့ရတော့မယ်တင်ရတော့မယ်ဟုတ်ပြီနော်အဲ့တော့တင်ရတော့မယ်ဆိုတော့မဖြစ်ဖြစ်တဲ့နည်းနဲ့ကောက်ပြီးတော့ကြုံယုံပြီးတော့ချုပ်လိုက်တာ introduction တခြား conclusion တခြားအဲ့မှာနေကိုမှန်းထားတဲ့အေဟပြုတ်သွားငါတလောက်ရေးထားတာကွာဆိုပြီးတော့တောက်တောက်ခေါက်ခေါက်နေဖြစ်ဟုတ်တယ်ငါတလောက်တော့ရေးထားတယ်ဒါပေမဲ့ဘယ်ကြမှာသွားထိတာလဲ conclusion မှာသွားပြီးထိတာအဲ့ဒါပဲဒါကြောင့်ဘာလုပ်တတ်ရလဲဆိုတော့ time management timeline လေးဆွဲပြီးအလုပ်ကိုလုပ်တတ်ဇံမဝင်သေးရင်လည်းမဝင်နိုင်အောင်ရတယ်ဒါပေမဲ့အတိုင်းအတာတစ်ခုထိပဲဖြစ်တယ်မင်းဇံမဝင်တာက assignment ပေးထားတာတစ်ပတ်ရှိနေပြီနှစ်ပတ်ပြည့်ဖို့အတွက်73ရက်နေ့ထိဇံမဝင်သေးတော့မဟုတ်သေးဘူးใช่มั้ยเนาะอะแล้ว timeline นี้เนี่ยท้าๆพี่တော့ลงโจ้อ่ะมั้ยဆိုလို့ရှိရင်ကျွန်တော်ကဒီလိုမျိုးပဲအရင်ဆုံးစပြီးတော့ဘာကိုစဉ်းစားမှာလဲဆိုတော့ research the topics throughoutly လို့ပြောထားတယ် research လုပ်တယ်ဆိုတာကိုယ့်ရဲ့ရထားတဲ့ topics ကိုဟာလာမြင်မြန်ဆန်းဆန်းလေးနဲ့ဟာလာအစဉ်ပြေပြေလေးနဲ့ research ဆိုတာဆန်းစစ်လိုက်ပါလို့အရင်ဆုံးထပြောတယ်ဟုတ်ပြီเนาะဥပမာ environmental pollution လို့ပြောလိုက်တဲ့ဥစ္စာကိုမင်းဒီ research the topics throughly ဆိုတာကဒီ pollution အကြောင်းလေးကိုမင်းမြင်မြန်လေးစဉ်းစားလိုက်ဒီခေါင်းစဉ်ကိုမြင်မြန်ကြည့်လိုက်ဟုတ်ပြီနော် research လုပ်လိုက်ပြီးသွားတဲ့ခါကျတော့ဘာလုပ်ရမလဲ make an outline ဟုတ်ပြီနော်နောက်တစ်ဆင့်ကကျတော့ find a quiet place to write ပြီးတဲ့ကနောက်တစ်ဆင့်က don't repeat the same words ဟုတ်ပြီနော်အဲ့တော့စုစုပေါင်း၄ချက်ရှိသွားပြီနောက်တစ်ချက်ထပ်ပြောမယ်နံပါတ်5ချက်ကကျတော့ use a spell checker နောက်တစ်ခုချင်းပြန်ရှင်းမယ်နံပါတ်6ချက်ကကျတော့ take care of the tense နံပါတ်9ချက်က proof read your assignment မဖြစ်မနေလုပ်ကိုလုပ်ရမယ်နံပါတ်10ချက်ကကြတော့ manage citation ဟုတ်နော်အဲ့တော့တစ်ချက်ချင်းစီရှင်းပြပါတော့မယ် research the topics thoroughly ဘယ်လိုလုပ်မလဲအဲ့တော့အရင်ဆုံး before you put your pen to paper make sure you have an ample amount of information and details to write about the topics ဟလာအရင်ဆုံးကိုကဒီနေရာမှာစာရွက်နဲ့ခဲတံနဲ့ယူလိုက်ပြီးဆိုတဲ့ဟာမတိုင်ခင်မှာသိကြအောင်လို့ make sure you have an ample amount of information ample ဆိုတာ large amount ကိုဆိုလိုချင်နေဖြစ်ပါတယ်တကယ်ကိုများပြားတဲ့ဟုတ်ပြီနော်ထွေပြားနေတဲ့သတင်းအချက်အလက်တွေမင်းစီမှာရှိနေဖို့လိုအပ်တယ်အရင်ဆုံးစဉ်းစားဆောစောကပြောတဲ့အချက်ကဒီနေရာမှာ environmental pollution ကိုကြည့်လိုက်တဲ့နေပိုင်းနဲ့တဲ့ water pollution နဲ့ပတ်သက်တဲ့ information air pollution နဲ့ပတ်သက်တဲ့ information အဲ့ဒီဥစ္စာ this is the ample amount of information ねဟုတ်နော်အဲ့ပြီးသွားတဲ့ခါကျတော့မှာ and details to write about the topics ဟုတ်ပြီနော်အသေးစိတ်အနေနဲ့ကိုကဒီ topics နဲ့ပတ်သက်ပြီးတော့ရေးဖို့အတွက်အသေးစိတ်ရေးဖို့အတွက်လုပ်မယ် you can research your topics via the internet library books magazine someone else work on the same topics etc အမိညာမရှိရင်ဘယ်ရမှာမရဟုတ်နော်မွေးကလေးကတက်လာတာတယောက်မှမရှိဘူးဒီကျတော့က MBA လာတက်တာစာရေးဆရာကြီးလေစာရေးဆရာမကြီးတွေမဟုတ်ဘူးကိုကကိုဖန်တီးရေးဆရာကြောင်မရှိသေးဘူးသိတာတွေကိုဟုတ်ရဲ့လားမှန်ရဲ့လားအစဉ်ပြေရဲ့လားဘလို့အကိုကယူရမလဲဆိုတာကိုကြည့်ရမှာဟုတ်ပြီနော်အကိုကမရှိဘဲနဲ့လုံးလို့မရဘူးဟ
ဟုတ်ပြီနော်ဒါကြောင့်ကျွန်တော်ကပြောတာ you can research your topics via the internet internet မှာဝင်ပြီးတော့ဒီလိုမျိုး environmental pollution နဲ့ပတ်သက်ပြီးတော့ပြောထားတဲ့ topics တွေဘလောက်လောက်ရှိလဲလိုက်ရှာကြည့်ဟုတ်ပြီနော်ပြီးတာမှမဟုတ်လို့ရှိရင် library books စာကြည့်တိုက်ကစာအုပ်မှာပဲဖြစ်ဖြစ်ကြည့်မယ် magazine တွေမှာဒီသဘောပတ်ဝန်းကျင်အကြောင်းတွေဖတ်မယ်ပြီးတဲ့အခါမှာ someone else work on the same topics တယောက်ယောက်ဒီလို topics မျိုးနဲ့လုပ်နေတာမျိုးတွေဝင်ပြီးတော့လေ့လာကြည့်မယ်စသည်ဖြင့်ကိုကဒါတွေကိုစမ်းစစ်လေ့လာမယ်လို့ဆိုလိုခြင်းဖြစ်ပါတယ်ဟုတ်နော်ပြီးသွားတဲ့ခါကျတော့နောက်စကား and when you think you have gathered enough information about the topics you are good to go ဟလာဒီလိုမျိုးတစ်ချက်တော့ကဒီလို gather enough information လုံလုံလောက်လောက်နဲ့ဟလာဒီလိုမျိုး information တွေရလာပြီးပြီဟုတ်နော်ဒီချက်စောစောကစပြတယ်လို့ water pollution ဆိုလို့ရှိရင်ဖြစ်စေသောအကြောင်းအရာတွေဘာတွေကြောင့်ဖြစ်တတ်ပါတယ်ဟုတ်ပြီနော်ဒီဒီ water pollution ဖြစ်အောင်လုပ်တာတွေကတော့ဘယ်သူတွေရဲ့ effect တွေကြောင့်ဖြစ်ပါလဲ nitrate တွေဖြစ်လာတဲ့ effect မျိုးတွေလည်းရှိပါတယ်အဲ့ဒီမှာဆိုလို့ရှိရင်ဒီလိုမျိုးသွားပြီးတော့တက်ရောက်မှုဖြစ်သွားတဲ့အပိုင်းတွေကတော့ဘယ်သူတွေခံစားရတာဖြစ်ပါတယ်စသည်ဖြင့် this is the gather enough information about the topics ဒါတွေသွားတဲ့အချိန်မှာဒါတွေကိုစဉ်းစားမိတဲ့အချိန်မျိုးမှာ you are got to go တောင်းမစပြီးတော့ရေးဖို့အတွက်အဆင်ပြေဆုံးအကောင်းဆုံးနေရာဖြစ်သွားပြီနားလေလားသဘောပေါက်လား